mafia ni vivere. Two hours ago ဆိုပြီးတော့ဟန်ထူးဆန်သူမြန်မာနာမည်နဲ့ဒီမှာကျွန်တော်မအေးသေးဘူးလားအိုင်ပါရေတဲ့เนาะအေးသေးဘူးလားတဲ့เนาะမြန်မာကြီးခမင်းစားပြီလားတဲ့เนาะဟုတ်တယ်မအေးသေးဘူးလားတဲ့เนาะမြန်မာသူကလေတောက်လျှောက်အမှာပို့နေတာအဲ့တော့ဟိုကောင်ကဘာမှပြန်မပို့လားဟာမရမ်းလိုက်တော့ကွာငါကငါပြိတ္တိစော်ကားတာဟုတ်တယ်ဒီနေဟုတ်ပါရဲ့အကောင့်ဘူးเนาะမကြည့်လိန်စားတာသူများ35သိန်းလိန်စားရဲ့တယ်မရှိဒီမြန်မာတွေကိုသူမှသူကသူလှုပ်စားနေတဲ့ဥစ္စာမိုက်ရိုင်းတာတိလားအရင်ပြင်ကပ်ပေါ်ကောင်းတာအကောင့်ကြီးကလည်းဒီလိုပဲပြောချင်တယ်။ဒီလိုမျိုးက
ဒီမျက်ကြီးနော်ဒီမျက်ကြီးနော်တော့ဥစားနေကိုဘွားတက်တာလည်းအဲ့ဒါအဲ့ပစက်ကလေးကလမ်းမတော့မဟုတ်ဘူးကိုဘွားတက်တာတော့ပူလာမှာငရဲနော်အဲ့ဒါငရဲမီပဲသူများကလေသူ့ချွေးတဲ့စားနဲ့မတရားရှာထားတဲ့ဥစားမလုပ်သင့်ဘူးခေါ်လိုက်ဟောအမအမလာဝမ်းမနေနဲ့လို့Okay.
ฮัลโหลฮัลโหลจ้าล่ะฮัลโหลอาจารย์จ้าบีล่ะไม่ดีครับเนี่ยอะกูเปล่าๆจินน่ะล่ะอะกูဒီมาอะกูยัดနေတယ်အမှာဗောနော်ညနာတော့မပေါ်စေချင်တော့ဒီခုနပန်းစီအောင်နဲ့ยัดနေတယ်အမှာကจ้าล่ะအတန်လေးကျွန်တော်ချက်ပြောပြပါဦးเนาะအကန်ဒီတိုင်းလေးမကန်တာလေအဲ့တော့အကူအားလုံးကိုပြင်ရှင်းပေးချင်တာဒီ เชฟเบบี้ออกมาดิสันยังอัปเดตดูฤทธิ์ရှိတယ်ဆိုတော့ touch drive ပြပါခဏလေးတိုင်နေနေပြီးတော့လေးအရေးကြီးတာပြောပါမယ်။ညတော့ကြည့်ပေး။ဟန်တင်ဂီ2000ကိုအရင်ပြောပေးစင်တယ်။ညီမလေးဟန်တင်ဂီ2000ကဒါမော်လမြိုင်မှာခံရတဲ့ညီမလေးပဲညီမလေးကိုယ်တိုင်လည်းကိုရှိနေပေါ့နော်ဒီမှာဟန်တင်ဂီ2000တုန်းကဆိုဝေးဗ်နဲ့ပတ်သက်ပြီးလွှဲရတယ်။ပြီးလို့ရှိရင်ဟိုပါလေဖုန်းမိတွေထည့်ပေးရတယ်။နောက်လျှောက်လုပ
လာခဲ့ပြီးတော့မှအဲ့မသိရသူကအတုဆိုင်အမှုညာလှူရှာမှုတွေအမှုညာပေါ်မှာတရားမှုတွေပြိတ္တတွေပေါ်ထားတဲ့စိတ်ထားတွေကိုမြင်ပြီးတော့မှဒီမလေးရနေပြီးတော့အတုဆိုင်ကိုလာပြီးတော့ကိုကြီးသမီးမှားသွားပြီသမီးတောင်းမဲ့มาတယ်သမီးခုဒီမှာအကောက်အလင်ခံရတယ်ဆိုတော့သမီးလက်ခံသွားပြီးဆိုပြီးတော့မှအတုဆိုင်ကိုတောင်းမဲ့ပြီးတော့မှသူကိုယ်တိုင်အတုဆိုင်ရဲ့we left here ဝင်ပြီးတော့မှ hand thinking ထူးဆန်ဆိုနာမည်ပြောင်းလိုက်တာဆိုတော့အဲ့ဒါကညီမလေးရကြတော့လည်းပဲဟိုပတ်စံနေနေဆိုမှလည်းသူ့ရဲ့ရင်ထဲမှာခံစားချက်ရှိတယ်သူချစ်သူတို့တတ်မှတ်ထားတဲ့ဒီတယောက်ကနေပြီးတော့အလင်းခံလိုက်ရတာအခုအဲ့ကြတော့မဟုတ်ဘဲနဲ့ပတ်စံပါအလင်းခံရ35ဒိန်း35ဒိန်းကအများကြီးပဲအဲ့ဒီ35ဒိန်းလုံးကိုအဲ့ဒီအမားသူများရဲ့ရှီယာသူငွေချင်းတွေရှီယာပြီးလို့ရှိရင်နောက်ထပ်တစ်ခုသူ့မိဘတွေရှီယာနှမ်းတောင်းပြီးတော့မှပေးလိုက်တာဆိုတော့လိန်နဲ့ညီလေးကိုပြောချင်တာ35ဒိန်းရညီလေးတို့တွေ့တော့သမင်းဆိုင်ရတာပုံတော့ရမယ်သူများရဲ့ဘဝကြီးနဲ့ရင်းထားတာဖြစ်တယ်အဲ့မင်းတို့ရမလို့တင်ဘူးအဲ့တော့အလုဆိုင်ထပ်ပြီးတော့ပတ်စုပ်ရှင်လာတယ်သူကဒီပဲပိတ်တက်ကိုမှစကားမပြောပါဘူးဘာကြောင့်စကားမပြောရလဲဆိုတော့ဒီလိုအကောင့်တူတွေဆောင်တာတသက်တစ်ခုနောက်နောက်တစ်ခုကကြတော့အလုဆိုင်ရဲ့လက်ထက်မှာဖုန်းကိုမရှိပါဘူးအခုနိုင်ငံခြားကိုရောက်နေတဲ့အချိန်မှာအလုဆိုင် live ပြနှွင့်နိုင်တယ်ပြနိုင်တယ်လုပ်နိုင်တယ်မဟုတ်လို့ရှိရင်လေလုံးဝကိုကုံတော့ရကူးကြီးတွေမှဝင်နေတယ်ဆိုတော့အလုတွေကလုံးဝမအားပါဘူးအဲ့တော့ပြောချင်တာကတော့အကုန်လုံးမယုံပါနဲ့အခုချိန်မှာအန်ဒူးဆန်အဆူရောင်ဟန်ဒူးဆန်ပြုတ်ဆောင်ဟန်ဒူးဆန်နဲ့ကြီးစားဖြစ်နေတယ်ဆိုပြီးတော့အကောင့်တူရင်းနဲ့ပြောနေတဲ့များသူတွေအကုန်လုံးဒီအလိန်ခံနေရတာပါအဲ့ဒါလေးကိုပြောချင်ပါတယ်အဲ့တော့အခုတယောက်ကတော့35ဒိန်းပါသွားပြီဒါတော့မှအန်ဒူးဆန်ရင်ဆိုင်ပြီးခုချက်ချင်းတူဖြည့်ရှင်းလိုက်လို့အန်ဒူးဆန်တယောက်ဝီလက်ကြီးရဲ့ဖုန်းကိုပေးပြီးတော့အန်ဒူးဆန်တပါးလည်းလုံးလိုက်လို့မဟုတ်လို့ရှင်ဆက်အလိန်ခံအောင်အဲ့တော့ပတ်ဆက်ဒီအလိန်ခံရတယ်ဆိုတာထက်ဘာထက်ရှိလဲဆိုတော့ရင်ထဲကခံစားချက်အဲ့ဒါကိုနားလေကိုချစ်သူတယောက်လုံးကိုရမ်းချစ်တဲ့သူတယောက်လုံးလို့သတ်မှတ်ထားခံရပြီးတော့အဲ့ဒါကြီးကအတူကြီးဖြစ်နေတာကလေ
လိုမှခံစားနိုင်မှာမဟုတ်ဘူး။အဲ့တော့အခုအကုန်လုံးဒီအတုတွေပါလို့ဟန်ဒူဆန်ဒီလို့ဘာသာတရားလေးလုပ်တယ်ဘယ်တော့မှသူများရှိရနေပြီးတော့မတရားမရှိဘူး။ဟန်ဒူဆန်ပြည်သက်တွေစီရောက်ပြီးပိုဆိုးပါတယ်လို့နော်။အဆက်ကလေးကို1000 2000မရှိပါဘူး။စိန်နဲ့ချီပြီးတော့တောင်းလို့ကြဝေးလာဝေးပါဖုန်းမိလည်းမတက်ခိုင်းပါဘူး။နောက်ထပ်ပြောချင်တာဟန်ဒူဆန်တို့ကခဏလေးသားတကားလေးပြောချင်တယ်လေနော်။အဲ့ဒီခဏလေးတော့ကျမကြီးနော်။အဲ့တော့ဟိုအဆက်တို့ကကြတော့ဒီဥစ္စာကငွေကြီးအမောင်းလေးတော့အများကြီးလည်းပြဿနာတော့မလိုအပ်ပါဘူး။ပြဿနာတော့လူရယ်ဆိုတော့လည်းလူတန်းနေရာမြင်နေကြရပဲ။သူများရှိရပြန်ယူဖို့ဆိုတော့လည်းမရှိပါဘူးလို့။ကိုယ့်အကောင်မရှိရင်တော့ချက်ချုပ်ပြီးနေတဲ့သူမျိုးပါလို့။အဲ့တော့အားလုံးသိစေချင်ပါတယ်လို့။ဘာမှငိုနေပြီမှမဟုတ်လည်းကြာ။
小公妹，你别怕别了没？他米罗连西藏没不的，家里拉萨的那米巴老穷的呀啊！啊，咱们家五毛里的马伊苏，咱家比他们低个呢。马伊苏，故意让谁没搞起点你妈哩？把厂里说哩。哦。这让你谁没搞起点过呢？把厂里说，过了，啊过那没呢，啊过江水，看看这几年对吗？俺都没有一片多了，是吧？你就爱瞧一下这卡的啊！阿妈买一点啥玩意啊？好的嘞，俺妈来吃啥呗？啊，好的好的，就让你给我别买了。俺给你拿几钱嘛？几钱嘛？过一点啦。哦，那个啥，回来的买一点啥玩意嘞？多少人呢？我领看一下。买一箱来的，给对吧？只有。多拉超下的卡，多拉矮下的卡，八五。你啦，我那边这么哩，这么哩，多拉超下都你啦。哎，不拉皮吧？我那边多哦，三十等，三十等等的是。啊，我多拉超的也没差来过，超的刚刚的卡，中央那边多红的，都是等，都是在做的，你都在做没？啊，妈，妈妈来八多啦，妈姨，他，嗯，他。妹妹都讲给你上了。妈那个，啊对对对对，弟弟也干了，阿姨好不好？看那领导叫新表情了，慢点点，慢点。那里 sorry。前面都拆了，太危险了。哎哥。不打我那种，不打那种。那点没有啊。啊。没。妈好像没变容呢，妈玩点点家伙，玩点点酷，玩点点家伙，玩点酷家伙。你的手机来着？啊，我那天要播了，兄弟。我来瞧下，这看看，这看看。哎，搞的这片的哩。告诉我这片的。哦。我来嘞，没有打，妈的，不来嘞，来啥嘞？我来瞧的呀。那工人哩，今朝哩没用完呢，今朝哩阿刚都没用完呢，表姐来了，今朝我没用来办的了，完了是今朝用了第三天批单子哩，今朝没用家完呢，表姐完了，啊？不表么嘞？不是的，西单的了，没来表么就排库嘛，没路阿不今朝嘛，工皮总滴答，皮总滴答，人家厂家哩都冇不，不是的，西单的了，爸妈没路老熬，不是的，吃的了，皮总的没有。啊，好的好的，快走。来嘞，不要。别的的，吃的呢，就那变种的，你都爸妈回去的，封闭的，爸妈他们留都。喏，妈妈一天到晚嘞，或者就那表屋嘞，就那面的了嘛，咦。那养了一张，我不是特别喜欢。留下来一张，喏，留下来一张。那个比较多的养的，六十八岁，狗应该多的嘛。老比老比老比。我那
အားကြောင့်မလို့အမအားနဲ့ညီမနဲ့ပဲတွေ့ရလို့ပြရဟုတ်ကဲ့ဟုတ်ကဲ့မအေးဟုတ်ကဲ့ပါအမလည်းခံလိုက်ရတော့ကျွန်တော်စိတ်မကောင်းပါရဲ့အမတို့တွေအကုန်လုံးတော့စိတ်မကောင်းနော်ပြီးတော့နောက်တစ်ခုပြောချင်တာကလေကျွန်တော်အတန်တန်သတိပေးပါတယ်အခုအမကိုဆိုလေတော်တော်ညံ့ပြီးအတိပေးခိုင်းတယ်သတိပေးခိုင်းတယ်ဒါပေမဲ့အကောင့်တူကကြာတယ်ပဲအရန်ကိုတစ်ဆက်တစ်ဆက်ကိုတော်ပြီးတော့ပြောတတ်နေတဲ့အချိန်မှာရဲ့မယုံကြဘူးဆိုတော့ကျွန်တော်တို့အကောင့်စစ်ကြီးနဲ့ဘလူးမက်ကြီးနဲ့ပြောတာကိုလည်းမယုံကြတော့လေအခုလိုဖြစ်ကုန်တာတော့အပြင်လူတွေမယုံပါဘူးလေဟုတ်တယ်မကြီးဟုတ်တယ်ကျွန်ဝမ်းနေတာဘာလို့လဲဆိုတော့မနေ့ဒီမှာဒေါ်လာ1100ရဲ့လေနောက်တရားဒီမှာနောက်တရားကဲလည်းပြောတော့ပြောပေါ်တာရဲ့ဒီအဲ့ဒါလည်းသူတရားကိုပြောပြမယ်လို့အဲအဲ့တော့ပြောချင်တာကတော့ညီကုန်းချုပ်မယ်ပေါ့နော်နောက်တစ်ချက်ကညီကုန်းချုပ်မယ်ဆိုလို့ရှိရင်တော့အတူတန်ဒီဘယ်ပြိတ္တနဲ့မှချစ်သူကိုချင်မှဖြစ်မနေပါဘူးနော်နောက်တစ်ချက်အခုမှကြည့်ရပြိတ္တတွေအားလုံးတော့ပါအတူတန်ဒီဘယ်ပြိတ္တနဲ့မှချစ်သူဖြစ်မနေပါဘူးနောက်တစ်ချက်ကဘသူစီရမှခရစ်စတန်ကအဆက်မယူပါဘူးခရစ်စတန်ကိုယ်တိုင်တော့နှူးတန်းနေတာနော်အဲ့တော့အခုလို35သိန်းဆိုရင်ငွေအမောင်ကြီးအလိန်ခံလိုက်ရတော့တဲ့အထိမလိန်ကြပါနဲ့ဒီလေးတို့ရယ်ဒီလားတော့မလိန်ကြပါနဲ့ပြီးတော့နောက်တစ်ခုကကျတော့အခုလိုမျိုးဒီ live ကိုကြည့်နေတဲ့သူတွေအကုန်လုံးလဲမှာမှာ Harrison နဲ့ချစ်တီဖြစ်နေပါတယ်ဆိုပြီးတော့ဘယ်အကောင့်နဲ့မဆိုတော့ Harrison ဆိုတဲ့ဘယ်အကောင့်နဲ့မဆိုချစ်သူဖြစ်နေပြီလို့ဒါရည်သားတော်တွေပြောနေပြီဆိုတော့အဲ့ဒါကိုအလိန်ခံရပြီလို့တော့မှတ်လိုက်ပါအဲ့ဒါညီကုန်းချုပ်ပဲဒီသားကားရေပြိတက်ကိုလာပြီးပြောနေတယ်စီးပေါင်းနေကြော်နေတယ်ပြီးလို့ရှိရင်ပတ်သက်တီတောင်းနေပြီဆိုရင်အဲ့ဒါအတုပဲဆိုတာမှတ်လိုက်ပါပြီးတော့နောက်တစ်ခုကဗီဒီယိုကောချင်းခေါ်ပြောပါဗီဒီယိုကောခေါ်ပြောပါဘာကြောင့်လဲဆိုတော့ဒီဆိုင်အနေနဲ့ကလေဗီဒီယိုကောအတုဆိုတာပြောလို့မရှိဘူးဒါပေမဲ့ပတ်သက်တီမတောင်းဟုတ်ပြီပတ်သက်တီတောင်းပြီဖုန်းပြီးဖြေခိုင်းပြီဆိုရင်ဗီဒီယိုကောရအောင်ခေါ်ပါအဲ့ဒါဆိုတော့ဒီဆိုင်အတုချင်းတီပေါက်ပါနော်အဲ့ဒါနေလည်းပြောချင်ပါတယ်အဲ့တော့အကုန်လုံးအခုခုဆိုမယုံကြပါနဲ့အခုဖြစ်နေတဲ့ဇမားလေးတွေဆိုတော့အဓိဆိုင်ရအခု page ကိုအဓိဆိုင်အခုကိုရိုက်တိုင်းနေတဲ့စာတွေပို့ပြီးတော့အញံဖွင့်နိုင်ပါတယ်เนาะကြီးစားကတော့မပြောပြပါဘူးတဲ့ဟောကြီးစားကမပြောဆိုလဲတော်သေးရပါဘူးအမရေဒါပေမဲ့လည်းမလွှဲပါနဲ့တော့ငွေရေเนาะအမအဲ့ဒါဆိုကြီးစားကမပြောဘဲနဲ့ဘာဘလို့လွှဲလိုက်တော့ပတ်သက်တယ်ဟုတ်ဘလို့လွှဲရလဲကိုယ့်ရဲ့ပရိသတ်အနေနဲ့ပဲအားပေးရပုံစံမျိုးနဲ့သူကချီးရတာလူမျိုးတွေမှာလည်းကျွန်တော်ရှင်းပြပါကျောင်းစင်ကြီးနေလိုက်တာအဲ့ကိုလေးကနေကြော်ပြောဟုတ်မင်းလဲယူရောက်နေတယ်ဆန်ဆန်အစည်းကမ်းအရင်ရှိတာဒီခေါင်းလေးတုံးကြပါဟုတ်တယ်မင်းကျွန်တော်နေခုကကိုတော့မှအရင်စီးနေတော့လေနာနာအမရီယာတို့လိုက်လို့ရတယ်ကြားတယ်ရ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 ှေ့ထွက်လာတယ်လို့လွတ်တိုကေရှေ့မှာလွတ်တိုကေအကုန်လုံးအကုန်လုံးအခု35တဲ့တော့ပါသွားတယ်နောက်ထပ်ဒေါ်လာ1100ပါသွားတယ်ခင်ဗျာအနေနဲ့ပါသွားတယ်ဆိုတော့အားလုံးပြည့်စုံပါအမြင်မှန်သဘောရင်းကောင်းပါရင်ဟုတ်ကဲ့ပါဗျာအဲ့တော့ဂျိုင်းနာလို့မရဘူးကဲအဆလို့ဆိုရင်ကျွန်တော်ဒီလောက်ပဲအဓိကညီကောင်းချုပ်ကတော့ကျွန်တော်ဒီဘယ်ရောခါမှဘယ်ပြိတ္တနဲ့မှာဘာသာပြန်လာလို့ပြောရရင်အားရကဘယ်တော့ခါမှဘယ်ပြိတ္တစီရနေမှာပတ်သက်ပြီးပြီးလို့ရှင်ဖုန်းပေးဘာမှတောင်းဆိုခြင်းမရှိပါဘူးလို့နော်တောင်းဆိုလာခဲ့ဆိုတော့ဘယ်တော့မှမကူညီပါနဲ့လို့နောက်တစ်ချက်ကကျတော့ဗါလဲဆိုတော့ရီးစားဖြစ်ပြီးဆိုလို့ရှင်အဲ့ဒါအတုပဲချင်းနေပါတော့နော်ကျွန်တော်လေးကျွန်တော်ချစ်တဲ့သူရှိလို့ရှင်ဒီ official page နဲ့လာပြောမယ်ဘလူးမတ်ရှိရပြီးမှဘလူးမတ်ရှိတယ်ဘလူးမတ်အပြောင်းအမှန်ချလေးပါတယ်နော်အဲ့အဲ့အမှန်ကလေးကိုလည်းကြည့်ပါလို့ပြီးရင်စုံစမ်းပါလို့ဗီဒီယိုကောခေါ်ပါလို့အဲ့ဗီဒီယိုကောလည်းခေါ်ပြီးကြည့်ပါလို့ဗီဒီယိုကောခေါ်ပြီးတော့မျက်နှာလေးရမှာယုံပေးချပါလို့အတန်အတုလုပ်လို့ရပါတယ်နော်ဟယ်လိုနားရချူကြည့်ပါမင်းကဆိုတော့ကားနဲ့လိုက်လာကြမှာလားမင်းကရလို့မရအောင်ထဲချလိုက်ဟုတ်ပြီအားမဆုံးမနော်ဒီမှာလေးကတိတ်ယိုးတာလေတို့လားကားဘာမောမင်္ဂလာပါဟန်ဒူးဆန်ပါဘောရပေပေအကောင့်အနေနဲ့ပါဆိုပြောတာအမရေပေပေတော့ဒီကမှာဖွင့်တယ်လို့တိုင်ပတ်တယ်ပေပေအကောင့်တော့မဖွင့်တယ်လို့ကျွန်တော်မှာဒါကြီးဆိုဒါဖက်လာနေလားဒီလားပေပေအကောင့်လည်းမရှိဘူးဖွင့်လည်းမဖွင့်တော့ဘူးမင်းအမအမအခုတော့ပြီးသွားတယ်ဆိုတော့အခုချိန်ကနေစပြီးနေဖန်တာပြီးဆိုတော့ဟော့တူတာမှတ်လိုက်ပါဒါကြီးဖြစ်နေမှာ
พาพี่ด้วยหาจะได้เนี่ยพี่จะแท็กพี่ยอมเล่นจับมาเลยเนาะเนาะชื่อจะมาเลยไม่อีกชื่อจะมาเลยเนาะชื่อจะมาเลยชื่อจะมาเลยชื่อจะมาเลยอันนี้สุขภาพเปลี่ยนวะลูกอันนี้ทำไม่ได้ไหนคนที่เปลี่ยนวะลูกซึ่งเดียร์อะไรนี่เดียร์อะไรปกติช้าที่มือเลยปอนี่อันนี้เราได้ทราบดีแล้วยังไม่เจออะไรมีแค่นี้มาสูงอันนี้สุนีได้ใช้งานถูกแล้วมามันนี่เนาะมาส่งไปเลยอยู่เจ้าดีละดูซะไอ้ลูกมีมะเข้าเบาเนาะไปอุตรีตรีทาบาชินมันนี่ช่วยเอาหน่อยแหละมันนี่แหละโอเคเนี่ยอากาศอุตรีเยอะแน่ชื่อนี่เดี๋ยวมันนี่มาสู่เลยอเมียนะဖြစ်ရှင်းနေရတယ်เนาะဒါတော့မနေ့တော့သာမန်လို့เนาะဒီလိုမျိုးနိုင်ငံကျော်အစိုးရတရုတ်ဆောင်နေနဲ့ပြည်သူတွေရှိတာအလုံးသတိထားကြပါအယုံမလွယ်ပါနဲ့ဘာမကြောက်ရမှမချိပဲနဲ့မဆက်နေလွှဲတာမျိုးတွေလည်းမလုပ်ပါနဲ့เนาะဟန်ဒူဆန်သူ့ဟာသူတော်မအားပါဘူးเนาะပြည်သူကပြည်သူစီကအဲ့လိုပတ်စံတွေယူဆတာမျိုးမရှိပါဘူးရှင်သူလည်းတော့ဘာမှမလုပ်ရနေတာဟုတ်ကဲ့ပါမအခုကတော့လိုပဲသတ်မှတ်ပါပဲเนาะအဲ့တော့အခုအကောင့်တူကလည်းကြည့်နေမှာပဲเนาะအကောင့်တူကလည်းကြည့်နေပါမင်းလေးလုံးဆောင်ပါနဲ့ဘာလို့လဲဆိုတော့ဒီနေ့အဲ့ဒါပြန်ခမ်းရမှာနော်ဒီပြန်ခမ်းရမှာအရင်မကြောက်ဘူးလားကိုယ့်ကိုယ်ကောင်းကောင်းဝင်လုံးဆောင်ပါလားမင်းလေးတွေကိုတုံးချပြီးတော့မချူးမစားဘူးယောက်ျားလေးဆိုတာဒီလားသူကဒီချိုးစားရတယ်ပြီးတော့ကိုယ်ယူတဲ့မိန်းမမလို့ကိုယ့်ရဲ့တိန်တောင်နဲ့မလို့အတူတူဒိုးတို့ပုံမှန်နဲ့လုံးဆောင်ကြတယ်ဝင်နေတူတုံးချရဲဆိုတော့ကြားကောင်းပြီလေကိုယ်နဲ့ချစ်သူဘယ်လိုပါလို့ကိုယ်လည်းသူများရဲ့နေရာကြီးမှာဝင်ယူပြီးတော့လုံးဆောင်ရရကြမင်းလေးရဲ့မြင်ကြည့်တယ်နော်ဒီလေအိမ်မဆွေရရအပေးတာအန်တီလည်းတတိယအန်တီကအမြဲပါတယ်ဒီမှာအန်တီရှိတယ်ဒီမှာအန်တီအိမ်မလည်းပြောပြီးသူပြောပြောမဲမလို့အန်တီလည်းရှိတယ်နော်ကဲအဲ့တော့အခုကတော့ထိုင်းအောင်ရောက်တဲ့အချိန်မှာလက်ဆက်လေးတွေမှာဖုန်းရောက်နေတယ်အဲ့တော့ပြောချင်တဲ့စကားတွေရှိရင်တိုက်ရိုက်အခုလိုခံရတဲ့သူတွေရှိရင်ပို့ပေးပါရိုက်ပြီးတင်တာတွေလုံးဝပြောတာမဟုတ်ဘူးနော်ဒါဆိုတိထားခြင်းနဲ့ပြန်နောက်တစ်ချက်ကကြတော့အဲ့ဒါကြောင့်ဒီစာပြန်မှုဆိုရင်တော့မှပဲပါစနယ်အကောင့်မှာတော့မှပဲတေချာကိုဟိုအနုပညာရှင်ချင်းချင်းပြောကြတဲ့အကောင့်မှာတော့မှပဲဒီခါလေးတို့ reply နဲ့တော့ကြတယ်တောင်းမှန်ရတယ်ရှိတယ်။ဘာကြောင့်ဆိုအခုလိုခီးထွက်တဲ့အချိန်လေးဘာလို့တော့မှပဲအလုပ်လေးနေတာတော့မှတိုင်ဖြစ်တာပြီးတော့ page က admin နေနေလွှဲထားတာအဲ့ဒါကြောင့်တင်ကျင်တဲ့ပုံတွေကခင်တာအခုလို live stream နေမှာ listen ကိုပြောနေရဆိုတော့မကြည့်ရဘူးလားလို့ကိုရှာရတဲ့ဦးကနော်ခင်အားဆိုအလုံးသိတော့မှဖြစ်ပါတယ်ဒါလေးကို share ပေးပါအဲ့ဒါနဲ့ချစ်တူဖြစ်နေပါဆိုတော့တကယ်ချင်းလေဒါလေးရှူပြီးတော့ပို့ပေးပါအားလုံးတောင်းပန်ပါတယ်အားလုံးပို့ပေးပါနော်ကျော်အားလုံးချစ်တယ်ဒါပေမဲ့ဘယ်တော့မှပြိတ္တရှိဘာမှမပြောနိုင်တာဆိုမရှိဘူးကျွန်တော်မှလည်းအများအတွေ့ရှိတယ်ကျွန်တော်ရဲ့ဝီလက်ကြီးဆိုတည်တယ်ဝီလက်ကြီးဆိုတည်တယ်ဘာဘာယူမလဲလို့မေးလို့ရှိရင်လူပဲလားပြောလို့ပြောတာဘာမှမတောင်းဆိုဘူးဘာမှအဖြစ်ချင်မှလိုက်တာဘယ်လိုမျိုးဘယ်လိုမျိုးမိုးနစ်ကကြီးခွဲနေတာဆိုတာလည်းမရှိဘူးဘယ်သူမှပြဿနာတွေကိုလောက်ခိုင်းနေတာလည်းမရှိဘူးလူတိုင်းတော့တော်ပြီသူတို့တော့မုတ်ပြန်ရွှေ့ရွှေ့တတ်တာနော်အဲ့ဒါကိုခီးဆက်ပေးပါခီးဆက်ပေးပါနော်အဲ့လိုချစ်စစ်တင်ပါတယ်ကျွန်တော်အခုကဒီနေ့မှဒီနေ့ရဲရောက်လို့ဟိုမှာမိုးပြေလို့လည်းချင်းတာဒီရဲနောက်ကျသွားတယ်ဒီကိစ္စလေးရှင်းနေရတော့ဒီရဲနောက်ကျသွားကိုကြီးကိုကြီးနေဆိုလို့ရှိရင်နားလည်ပြီးတော့ဒီလေးရောနော်ဒီလေးရင်းတော့အောက်ခဏနေကျွန်တော်တို့ဘလော်လေးရိုက်မယ်ဒါပြီးတော့တည်ပြီးမယ်နော်အချိန်မှာအစီအစဉ်နဲ့ live လေးပြန်လုပ်ပြပါမယ်လို့အကွက်စီရောက်လို့တာလေးခင်ဗျာကွက်တော့အလုံးမအားလို့စာပွင့်တော့မပြန်အားပါဘူးလေဟုတ်တယ်ရန်တော်နဲ့ညီမလေးနော်ကိုယ့်ဝီလက်တွေစာပွင့်လို့ရှိရင်တော့အခုမှဝင်ဝင်ဖက်ပြအသေးလေးတော့ပဲပြေးနိုင်တာအားကြောင့်မလို့နားလည်းပြပါနော်ဒီအားဆိုအလုံးမတက်တာပါကျွန်တော်ဒီမှာအစီအစဉ်ဆက်လုပ်ပြမယ်နော်ဟုတ်ပါတယ်သူကပြန်ရဲခံလိုက်သေးတယ်ဘာကြီးစနာကျေးဇူးတင်ပါတယ်ငားမကြီးဝင်းကူပြရှင်းပြီးညအခုလို live နဲ့ရှင်းပြတာအကောင်းဆုံးပဲအေးရှင်းပြီညီမလေးညီမလေးရှင်းပါဦးကိုနဲ့ဟိုအန်ဒူဆန်နဲ့ friend ဖြစ်နေပြီဟိုချစ်တစ်ဖြစ်နေပြီဟိုအန်ဒူဆန်ရေးစားကားလာပြောနေရဆိုတော့ဟိုကိုတကယ်ချင်းတယောက်ပြောလာတယ်ဒီ live ပေါ်သာ share ပြီးတန်းပို့ပေးလိုက်ပါတော့နော်ဆက်ပြအောင်ဟုတ်ပြီတက်တာနော်ဆက်ပြအောင်တင်ရတာ